Minglaba, Alobe, Minglaba, My Songha, Osola Sai, Tali Sobano, Mangera, Minglare, Opa Maya, Apadrori, Nadamo Bano, Jagera Diana, Nigo Mormari, Alongule, Minglabalo, no such a mare. Okay, that's what you need, the name as we. ကျွန်တော်မိတ်ဆွေတို့အားလုံးအနေနဲ့အခုလာရောက်ပြီးတော့ကျွန်တော်ကတော့ဆက်စပ်မှုကုမ္ပဏီရဲ့ပထမဆုံးပိုင်းဖြစ်တဲ့ကုမ္ပဏီအကြောင်းကိုလာပြီးတော့ညဝေပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့နာမည်ကတော့တန်နိုင်ဦးလို့ခေါ်ပါတယ်ကျွန်တော်ကိုအခုလိုမျိုးထူးခြားကောင်းမွန်တဲ့ဆက်စပ်မှုစီးပွားရေးနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့အလိုင်းကတော့ကုလက်ရှိမှာစဖိုင်ယာကျူဆောင်ရု
Okay, that's why. Basically, along with the Pinga Nebido, no, DC Boy, Colango, Labido, Wigan, Nebio, Labio, Lila, to the Palakamia, Lakali, Tongjibo. Okay, go, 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 build an inet, a Lako Dalin, a go, build with Balkamia. That's why, did it, basically, along with the Dilumio Tena, Canary Mago, well, Brocha Mago, Dilumio Cboy, Colango, Lila, the Lurima, a Chowing Gozi, Shija, the Balakamia.จนเราเลยดีเนี่ยแสดงว่าสีวายกูโลกการยาเดียจะเอาอย่างนี้สีบาร์เลยจนเราส่วนใหญ่ยังงงอ่ะท้ายในงานเราได้ลาเดียใช่ไหมในสาระกาซาโลมาจนเราลาบิโดโลกการเงินเดียตุเดียวพี่เดียก็มาสีแม่เจดีโรสีเดียทำไมแม่ก็มาเล่าเดียยาเดียมาตีเดียยาเดียตีข้ามูบองมีอาสวาเนี่ยในสาระกาซาโลมาจนเราเนี่ยดีดีจูซากันเลยทำไมก็ยังสีแม่เจฮะสีแม่สีเดียมาเปลี่ยนอุคมยาดีทำไมสีแม่เจมาเปลี่ยนอุสุเรตุเดียแล้วท้าวจีบองคมยาโอ้อันยาจีเบนอ๋อว่าโปรเจกต์มาจีชูนี่ได้ตุลีทำอะไรปาร์ตี้ส่วนใหญ่เอามาติดกันในนี้ดีจีตัวลุยาบาร์เลยโอเคถ้าส่วนใหญ่ดีมากเนาะกูยังจีมันเช่นเดิมพี่ละพี่เดียวจะมาลุจันทร์วันอะไรกูจันทร์พี่มีดอสเสด็จกี่อะไรพระเจ้าเสด็จกี่อะไรส่วนใหญ่จันทร์วันอะไรกันจันทร์กูเสด็จมาสีบายเนี่ยไม่เสด็จไปเด็กชายดงอ่ะจันทร์ยงจีมุมชี้เกี่ยวนี่เอาเมียมาอ่ะลุไม่สมยอดเยอะแก่เด็กตุลีเอาพี่เด็กเขมยะทำไมไม่นี่ถ้าลุมาจีมันเช่นมาพี่อุสราตีละเด็กชายมาไม่สรุปลมโยไปจนเราสั่งมือยงกูกูได้ลาบีรอเลี้ยละเนี่ยยงกูยาวเด็กขามากูยังมีมาปีตาตายน่าบ้องส่งเอามีนี่เราจนเราดูสิกี่อะไรแต่จีเรดูเงเรดูก็ตายน่าบ้องส่งไปจำรู้ดีเนี่ยจนเราสั่งมือสีไว้มาจนเรากูได้มีเอาไว้ไปแม่กูมีเยอะยิ่งใช้ใครมาหมู่กูเลยจนเราอายันใจเด็กพอมีเราใจเด็กจ้ากันทีนี้ไม่สรุปกูจนเรามีเอาไว้ไปแม่สั่งมือกูมีสีไว้อะส่วนกูยังมีมาปีมากูยังมีตาสูเนี่ยดูดูเปียนี่เนี่ยเลยโลกายโลยาเนี่ยสุดเอชกูเลยจนเอายันมาใจเนี่ยแต่เด็กขมยาแต่จำเราดีเนี่ยเสด็จมาสีไว้มาวิญญาณพี่เราจูซาโลกายเงินราส่วนกูเลยใช่ไหมเพลดีนายารุเนี่ยไทยว่าเงินอาตองไปยาชีไปใส่พี่เราเนี่ยซาโลกูลงว่ามันโลดอไปเนี่ยเสด็จมาสีไว้มาแต่ยาไก่น้องพี่จูซาโลกายเนี่ยดูดีเอาพี่บาร์เลยขมยาโอเคราส่วนจนเราไม่สุดเราเอาลงนี่เนี่ยทีนี้ตัวเด็กเปล่าเลยล่ะเด็กขมยาวิญญาณแต่ละเนี่ยเนี่ยจะตีโลมายาเราบูส่วนกูกูบอกเนาะวิงเวทแล้วเนี่ยเนี่ยดีโลไม่ยาบูน่าวแท้วิงเวทแทบีโลชาวพุทธเนี่ยตุลีปาลาขมยาเออว่าเราจะก้าตุลีเลยปาร์เรสุยเอามาปาร์เรสุยสาลีดีจีตัวลุยาบาร์เรโอเคท่านสุยจันโอรีวิงเวทแทบีโลลุเชเนี่ยปาลุเดลุยาเมสวัตีลาขมยามาตีบูเนาะทีนี้มาสุยในงานยี่สิบวันเดชชาจ้าตัวแกน่าจ้องจ้องจ้องฮอดมาละวิงเวทแล้วเนี่ยเนี่ยดีโลไม่ยาบูแทบีโลวิงเวทเลยลุเชเนี่ยปาลุลุยาเมสมาตีบูท่านสุยที่มาปงนี้เนี่ยมาจันโอไลบีโลจีจามีFacebook ได้ป่ะแม้ Grad ได้ป่ะแม้กูแก่ได้สิแม้ที่อะไรอารมณ์ฮะลูกอันยาก็เลยกูยีไปเลยลูกอันยาก็จบอยู่บีรอตัวกูได้งานเลยเช่นตานี้จ้าเลยขมยาทีนี้ไม่สรุปอารมณ์นี่เนี่ยทีนี้ดูได้ Facebook ตัวเนี่ยพอละขมยา Facebook ตัวเนี่ยสุดเนี่ยมาจันโอไม่สรุปอารมณ์นี่เนี่ยวิ่งวิ่งร้องไม่ยาวพอได้ไหมล่ะทำไมไม่จบสิเลยอาจารย์น้องอ่ะจันโอเพื่อไม่อุลเลดคิดดังว่าส่วนทีนี้ตัวไหนงานจะเอาตัวเลยผู้พาร์ทเนี่ยผมยอมบาร์เลยจ้าเลยขมยาทีนี้มีอะไรมาตัวบีดอยาเชนเนี่ยอยู่บีดอเล่าไปได้ยังไงมาพงศ์เนี่ยจะยังไงเขาล่ะครับเนี่ยทำไมดีนี้ขึ้นมามาเลือกกูล่ะไอ้ฉันเลือกกูเลยไม่ใช่เราลู่อันยาโก้เลือกกูเอาเพื่อโบโก้ตีทวนไปท่าได้ตัวอ๋อวิงเวียบีดอมาฉันตานี่ล่ะฉันตานี่ถ้าส่วนจารุวิงเวียโลจินะส่วนยิ่งดูอันยาเลยโจชิเมียโกโก้ได้เลยวิงเวียในเนี่ยเราดีกูเราไก่โบดอมาเลือกหูล่ะเราเดโอเคเขาบีดมาส่วนยิ่งน่าจะจารุไม่ใช่เราอารมณ์ดีเนี่ยโอเคสไลด์มาตัวเนาะโอเคดีมาส่วนยิ่งบวานน้ำยูจนเราไม่สรุปอารมณ์หัวเลยทีนี้ขึ้นมาขึ้นนักขึ้นมาบวานน้ำยูเนี่ยพี่แดนนี่อะไรมาดูพี่ท่าเราเลยส่วนยิ่งกบ้าจะใส่เสียจีโรเบิร์ตกิโยซากิการีบีโรพี่จะไปท่าเราพี่เดดูได้ฮะขึ้นนักขึ้นมาบวานน้ำยูเนี่ยพี่แดนนี่อะไรมาลุกขึ้นเลยจนเราอภัยไม่อุลเลดขึ้นตัวเรื่องตรงว่าส่วนยิ่งจนเราเรียนปีนี้เดนเนี่ยอัตนาเสถี
ပညာတတ်ပွဲရသွားတဲ့အချိန်မှာနိုင်ငံဝန်ထမ်းအလောက်ကန်မျိုးစုံကိုလောက်ကန်ကြတယ်။ကြာမြင့်ကြီးအနှစ်40သူတို့ရဲ့အသက်ကအသက်60ပြည့်သွားတဲ့အဖိုးအဖွားဖြစ်သွားပြီဆိုရင်နိုင်ငံတော်ကနေပြီးတော့ပင်စင်စားခွင့်ပေးမယ်အချိန်တိုလေးပေါ့ဒါဆိုရင်ဘိတ်စတို့ကိုကျွန်တော်မေးကြည့်ချင်တယ်အယောက်ချင်းစီတိုင်းကို Facebook World on Project မှာကြီးရှုနေကြတဲ့သူတွေကိုလည်းကျွန်တော်မေးကြည့်ချင်တယ်ဒီနေ့နိုင်ငံခြားမှာရောက်ရှိနေကြတဲ့မိတ်ဆွေတို့မှာပင်စင်စားခွင့်ရှိလားခင်ဗျရှိပါဘူးတည်ကြတဲ့လူတယောက်ဟာပင်စင်စားခွင့်မရှိဘူးဆိုရင်မသေးမချင်းမနာမနေအလုံးလုံးရမှာပဲမှန်လားခင်ဗျမှန်ပါတယ်โอเคဒါကတော့နံပါတ်1ဘဝဖြစ်တယ်โอเคနောက်ထပ်နံပါတ်2ဘဝမှာဆိုရင်ပညာသင်တဲ့နံပါတ်1တုံးကလို့နံပါတ်1တုံးကလို့ပဲအသက်20ထိပြီးွားပြီဆိုရင်ကျွန်တော်တို့အလုံးလုံးရတာဝါသနာမပါဘူးစိတ်မဝင်စားဘူးမလုတ်ချင်ဘူးအဲ့လိုမျိုးအလုတ်ကို9နှစ်လောက်ကလေးပဲနိစနစ်ကောင်းတစ်ခုရှိတဲ့ကုမ္ပဏီနဲ့မိတ်ဆွေတို့ပူးပေါင်းပြီးတော့လုပ်လိုက်မယ်ကြံရှိနေတဲ့မိတ်ဆွေရဲ့တက်တန်းတစ်ချောင်းမှာပင်ပင်မမလုတ်လုတ်ဆရာမလို့ပဲနဲ့နားနေပြီးတော့ဝင်ငွေရနိုင်မယ်ဆိုရင်နံပါတ်1နဲ့နံပါတ်2ဘဝဘယ်ဘဝကိုလိုချင်လဲခင်ဗျမိတ်ဆွေတို့ဒါနံပါတ်1ဘဝကိုလိုချင်တယ်โอเคဒါဆိုရင်နံပါတ်1ဘဝကိုပိုင်ဆိုင်ဖို့အတွက်ကျွန်တော်တို့ဘယ်လိုလုံမျိုးတွေရှိမလဲကျွန်တော်တို့အတူလိုက်ပြီးတော့ကြည့်ကြမယ်ကိုကိုတိုင်းကောအခုလက်ရှိမှာဘယ်လိုဝင်ငွေမျိုးကိုရနေတာလဲလိုက်ပြီးတော့တွေးလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဝင်ငွေအားဖြင့်ဆိုရင်ဝင်ငွေ2မျိုးရှိတယ် EFBI ဒီမှာဆိုရင်ကျွန်တော်မိတ်ဆွေတို့အားလုံး ਨੇ ဘသူတွေပြောထားတာလဲဆိုရင်ဒီနေ့ကဘာပေါ်မှာတဲ့လူတွေအများကြီးရှိတယ်ဒါပေမဲ့အလောက်ကိုင်းနေမျိုးစုံကိုလုံကြတယ်ဝင်ငွေရ2မျိုးပဲရတယ်ဒီနေ့အမေရိကန်သမ္မတဟောင်းဒေါ်နယ်ထရန့်နဲ့ကဘာကျော်ဆာရေးဆရာကြီးရောဘတ်ကီယိုဆာကီတို့ကနေပြောပြပြပေးထားတာဖြစ်တယ်။ဒါဆိုဒီမှာဆိုရင်အုပ်စုအနေနဲ့က၄အုပ်စုခွဲထုတ်ပေးထားပါတယ်ခင်ဗျ။ဒီမှာဆိုရင် E အုပ်စုကကြတော့ employee လို့ခေါ်တယ်။သူတို့တွေကဆိုရင်တာမန်နေစားလကစားအလုပ်သမားတွေဖြစ်ကြတယ်ခင်ဗျ။တထေးခိုင်းသမားကိုရှက်လို့ကြောက်လို့မလုပ်ချင်လို့ငင်းပယ်ခွင့်မရှိဘူး။ဘာကြောင့်လဲဆိုရင်သူတို့အလုံးလုံးမှဝင်ငွေရတယ်။အလုံးမလုပ်ဘူးဆိုရင်ဝင်ဝင်မရတော့တဲ့သူတွေဖြစ်တယ်ဒီနေ့ကိုကိုကိုလည်းပြန်ပြီးတော့တွေးကြည့်လို့ရတယ်ဘယ်ဝင်ဝင်မျိုးတွေထဲမှာရနေလဲဆိုတာဘောเนาะโอเคဒါဆိုရင်နောက်ထပ် AO စုမှာကြတော့ set employee လို့ခေါ်တယ်သူတို့တွေကဆိုရင်သူတို့တက်ကြွန်းထားတဲ့အတတ်ပညာသူတို့ရဲ့အချိန်တွေကိုသူတို့လောက်ကိုင်းတဲ့လုပ်ငန်းမှာဈေးဆိုင်တွေမှာအချိန်ပေးပြီးတော့အမြဲတမ်းအလုပ်လုပ်ကြရတယ်ဆိုင်မထွက်ဘူးဆိုရင်ဝင်ဝင်လည်းလုံးဝမရတော့တဲ့သူတွေဖြစ်တယ်ဒါဆိုရင်ဒီမှာဆိုရင် E နဲ့ AO စုကဆိုရင် active income ဝင်ဝင်ကိုပိုင်ဆိုင်တဲ့အုပ်စုလို့ခေါ်တယ်အထင်အခန်းဆိုတာကအမြဲတမ်းမနာမနေလှုပ်ရှားပြီးမှရတဲ့ဝင်ငွေအလုံးနားလိုက်ပြီဆိုတာနဲ့ဝင်ငွေလည်းလုံးဝမရတော့တဲ့သူတွေဖြစ်တယ်ခင်ဗျဒီနေ့မိတ်ဆွေတို့အဲ့ဒီထက်မှပါနေတဲ့သူတွေရှိတယ်ဆိုရင် World Project ကဆိုရင်လည်းပါနေပါတယ်အပြင်ကသူတွေလည်းလက်ကလေးတွေထောက်ကြည့်ပါဦးခင်ဗျအဲအဲ့ဒီအုပ်စုတွေထဲမှာကိုပါနေလားโอเคတော့ဆိုရင်နောက်ထပ်ဆိုရင် B အုပ်စုကိုဆက်ပြီးတော့သွားကြမယ် B အုပ်စုမှာကြတော့ Business Owner လို့ခေါ်တဲ့စီးပွားရေးလုပ်ငန်းရှင်တွေဖြစ်ပါတယ်ခင်ဗျသူတို့ရာဆိုရင်အမြဲတမ်းလုံးလုံးဆရာမလုံးနားနေလဲဝင်ဝင်ရမယ်ခရီးသွားနေလဲဝင်ဝင်ရမယ်အိတ်နေလဲဝင်ဝင်ရနိုင်တယ်သူမျိုးတွေဖြစ်တယ်ခင်ဗျဒါဆိုရင်ဘလို့သူတို့တွေအဲ့ဒီမျိုးဝင်ဝင်မျိုးကိုရဖို့အတွက်ဘာတွေလုပ်ရတာလဲဆိုရင်သူတို့ရာဒီနေ့ပညာရေးရှင်တွေငွေရင်းနှီးတွေတီထွင်နိုင်မှုစွမ်းအားတွေနဲ့ပေါင်းဆက်ပြီးတော့အဲ့ဒီမျိုးဝင်ဝင်မျိုးကိုရရှိကြတာဖြစ်တယ်ဥပမာမိတ်ဆွေတို့မြင်သာအောင်ပြောပြပေးမယ်ဆိုရင်ဒီအုပ်စုမှာပါတဲ့သူတွေကကြတော့ဒီနေ့အင်တာနက်ဒိုင်းသုံးတဲ့သူတွေရှိလားလက်ကလေးထောင်ကြည့်ပါဦးခင်ဗျဟမ်မိတ်ဆွေတို့ဒီနေ့အင်တာနက်လိုင်းပိုင်ရှင်မြင်ဘူးလားမမြင်ဘူးဟောလားသူအိတ်နေတာတွေခရီးသွားနေတာတွေကျွန်တော်သိရလားမသိရဘူးဒါပေမဲ့မိတ်ဆွေတို့ကျွန်တော်အင်တာနက်သုံးနေသေးသူပတ်စံရမနေဘူးလားရနေတယ်ဒီလို business owner တွေမှာပါတဲ့သူတွေနော်โอเคဒါဆိုရင်နောက်ထပ် IO စုမှာကြတော့ investor လို့ခေါ်တယ်အဲ့လိုမျိုးရင်းနှီးမြှုပ်နှံမှုကနေပြီးတော့ရရှိလာတဲ့အမြတ်တွေကိုထပ်မံပြီးတော့ရင်းနှီးမြှုပ်နှံပြီးတော့ဝင်ငွေရှာတဲ့သူတွေဖြစ်တယ်သူတို့တွေကဆိုရင်ငွေပုံငွေချန်တွေကိုဒီနေ့ကိုနိုတော့တိုက်ခန်းနေစောက်မယ်ပြီးအဆောင်နေငှားမယ်အမြဲတမ်းလှုပ်လှုပ်ဆရာလိုလားခင်ဗျမလိုဘူးဟုတ်လားခင်ဗျဒါဆိုရင်အဲ့လိုမျိုးမလိုတဲ့ဝင်ဝင်ကိုရရှိဖို့အတွက်တို့ဘာလုပ်ကြလဲပညာရေးရှင်တွေငွေရင်းနှီးတွေတီထွင်နိုင်မှုစွမ်းအားတွေပေါင်းဆက်ပြီးတော့ဒီနေ့နီးစနစ်တွေကိုတီထွင်ပြီးတော့ဒီလိုမျိုးဝင်ဝင်မျိုးကိုတွေကိုရရှိနေကြတာဖြစ်တယ်ခင်ဗျဒါဆိုရင်ဒီ B နဲ့ I အုပ်စုကဆိုရင် passive income ဝင်ဝင်မျိုးကိုပိုင်ဆိုင်တဲ့အုပ်စုလို့ခေါ်ပါတယ် passive income ဆိုတာကအလုံးအမြဲတမ်းလှုပ်ဆရာမလိုဘူးနားနေလဲဝင်ဝင်ရမယ်ခရီးသွားနေလဲဝင်ဝင်ရမယ်အိတ်နေလဲဝင်ဝင်ရနိုင်တယ်ဝင်ဝင်မျိုးဒါဆိုကျွန်တော်မိတ်ဆွေတို့မလိုချင်ဘူးလားခင်ဗျလိုချင်တယ်ဒါပေမဲ့လွယ်ကူပါမလားရဖို့မလွယ်ကူဘူးနော်ဟုတ်လားဘာကြောင့်လဲဆိုရင်ကျွန်တော်မှပညာရည်ရှင်းနေရှိတယ်ပဲထောင်းငွေရင်းနှီးမရှိလို့တီထွင်နိုင်မှုမရှိလို့ကျွန်တော်လိုတော့လိုချင်တယ်မရနိုင်ဘူးဟုတ်လားဟုတ်တယ်โอเคဒါဆိုရင်အဲ့လိုမျိုးအရာတွေရှိစီရမလိုဘဲနဲ့အဲ့ဒီလိုမျိုး passive income ဝင်ငွေမျိုးကိုပိုင်ဆိုင်နိုင်တဲ့အခွင့်အလမ်းတစ်ခုရှိတယ်ခဗျ။အဲ့ဒါဆိုရင်ဒီမှာဆိုရင် network marketing စီးပွားရေးလို့ခေါ်ပါတယ်။ဒါဆိုရင် network marketing အကြောင်းမပြောခင်မှာ marketing ဆိုတဲ့သဘောတရားကိုသိဖို့အတွက်မလိုအပ်ဘူးလားခဗျ။မလိုပါဘူး
အရှမ်းလိုအပ်တယ်နော် okay ဟုတ်ပြီဒါဆိုရင်ပုံမှန်အားဖြင့်ကျွန်တော်ငငယ်လေးတည်းကအခုချိန်ထိလိုအပ်နေတဲ့ကိုယ့်ရဲ့တကွေသုံးပစ္စည်းလိုအပ်နေတဲ့ပစ္စည်းတိုင်းကိုဘယ်မှာဝယ်သုံးလဲခင်ဗျာဘာပြန်ရခဲ့ဘူးလဲခင်ဗျာဟမ်ဘာမှမရခဲ့ဘူးဟုတ်လားခင်ဗျာဒါဆိုကျွန်တော်မိတ်ဆွေတို့အားလုံးပုံမှန်အားဖြင့်ကိုကစားသုံးသူပဲဖြစ်ခွင့်ရတယ်ဟုတ်လား okay ဒါဆိုရင်ကျွန်တော်မိတ်ဆွေတို့ဒီနေ့တိုက်နေတဲ့သွားတိုက်စေတဘူးနဲ့ဥပမာပေးမယ်ပေါ့ကျွန်တော်ဝယ်တိုက်နေတဲ့သွားတိုက်စေတဘူးဟာထုတ်လုပ်တဲ့ဆက်ယုံမှာဆိုရင်အရင်က40လောက်ပဲရှိတယ်ဒါဆိုကျွန်တော်ရဲ့လက်ထဲကိုရောက်လာတဲ့အခါမှာ100ရာခိုင်နှုန်းဖြစ်သွားတယ်ရောကျန်တဲ့60ရာခိုင်နှုန်းပဲရောက်သွားလဲတိလာခင်ဗျာမတိဘူးအခုလိုက်တွေးလို့ရတယ်ဒီနေ့သွားတိုက်စေတဘူးကိုထုတ်လုပ်လိုက်တဲ့ဆိုရင်ထပ်ပြီးတော့လူအများကြီးမှသိအောင်ကြော်ညာမင်းသားမင်းသမီးမငားရအောင်လားအလကားကြော်ညာပေးလားခင်ဗျာမပေးဘူးနော်အဲ့ဒီမှာ20ရာခိုင်နှုန်းသွားတိုက်စေက60ဖြစ်သွားပြီပြီးသွားတဲ့အခါမှာအဲ့ဒီဆက်ယုံကတဆင်ဒီနေ့ကုန်တိုက်တွေကိုထပ်ပြီးတော့အခွန်ခါပေးပြီးတင်ရတယ်တယ်ယူပို့စိတ်တွေကမပေးရနိုင်ဘူးလားအဲ့ဒီမှာထပ်ပြီးတော့20ရာခိုင်နှုန်း80ဖြစ်သွားပြီကျွန်တော်လက်ထဲကိုရောက်ပြီလားမရောက်သေးဘူးပြီးသွားတဲ့အခါမှာနောက်ထပ်နီးစက်ရာဆိုင်တွေကိုထပ်ပြီးတော့ပို့ကြတယ်ကျွန်တော်မိတ်ဆွေတို့ကလည်းဒီနေ့လိုအပ်တဲ့အခါမှာနီးစက်ရာဆိုင်တွေမှာသွားပြီးတော့မဝယ်ဘူးလားဝယ်တယ်နီးစက်ရာဆိုင်တွေကရောကျွန်တော်တို့ကိုအရင်တိုင်းနဲ့ပြန်ရောက်လားဒါဆိုရင်ကျွန်တော်ရဲ့လက်ထဲကိုသွားတိုက်စေရောက်လာတော့တရားရကိုင်းတော့ဖြစ်သွားတယ်ဒါဆိုရင် marketing ဆိုတဲ့သဘောတရားဟာထုတ်လုပ်တဲ့ဆက်ယုံတဲ့စားသုံးတဲ့သူတွေရဲ့ဂျားထဲမှာဂျားခံနေနဲ့ချိတ်ဆက်ပေးတဲ့အရာကို marketing လို့ခေါ်တယ်ဒါဆိုရင်ဒီနေ့ marketing ဆိုတာကကျွန်တော်မိတ်ဆွေတို့နေ့တိုင်းကြုံတွေ့နေရတဲ့အရာပဲမဟုတ်ဘူးလားဟုတ်တယ်နော်ဒါဆိုရင်ဒီနေရာမှာဆက်စပ်မိုးကုမ္ပဏီကနေပြဒီနေ့တချို့သူတွေဆိုရင်မေးကြလိမ့်မယ်တချို့သူတွေတွေးကြလိမ့်မယ်ကုမ္ပဏီပိုင်ရှင်တွေကဒီနေ့ဘယ်ကပတ်စံပြန်ပေးတာလဲကုန်ပစ္စည်းတွေကကောင်းတယ်ဆိုရင်ကြော်ညာထဲမှာမပါဘူးကုန်တိုက်တွေမှာဘာလို့တင်မရောင်းတာလဲအဲ့ဒီကိုကြော်ညာမင်းသားမင်းသမီးပေးရမယ့်ပတ်စံကုန်တိုက်တွေကိုဒီနေ့အခွန်ခါပေးရမယ့်ပတ်စံတွေကိုပေးစရာမလိုအောင်လို့ကုမ္ပဏီပိုင်ရှင်တွေကြော်ညာငားမထားဘူးတယ်ယူပို့ဆောင်မှုတွေကိုလည်းထိုင်းနိုင်ငံတွင်းမှာဝန်ဆောင်မှုပေးတယ်ကုန်တိုက်တွေကိုအခွန်ခါပေးစရာမလိုအောင်ဆက်စပ်မိုးကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်ကနေပြီးတော့ကုန်တိုက်တွေကိုတီထောင်ပြီးတော့ဆက်စပ်မိုးကုမ္ပဏီမှာနေရာပြောင်းပြီးတော့ဝယ်ယူသုံးစွဲတဲ့သူတိုင်းကိုစီပွားရေးလောက်ကင်ဝင်ပေးပြီးတော့အကျိုးခံစားခွင့်50ရာခိုင်နှုန်းကနေပြီးတော့60ရာခိုင်နှုန်းပြန်ပေးထားတာဖြစ်ပါတယ်ခင်ဗျဒါဆိုရင်ကျွန်တော်မိတ်ဆွေတို့အားလုံးအနေနဲ့ဆက်စပ်မိုးစီပွားရေးမှာဒီနေ့ဒီမှာဆိုရင်ပုံမှန်ကိုယ့်အတွက်လိုအပ်တဲ့ရာတွေကို7မှာသွားဝယ်တယ်နီးစက်ရာဆိုင်မှာသွားဝယ်တယ်ကိုယ့်ရဲ့ဘဝကပြောင်းလဲမှုရှိလားဆက်စပ်မိုးကုန်ဒီမှာမိတ်ဆွေတို့ကိုယ့်အတွက်လိုအပ်တဲ့ရာကို100ရာခိုင်နှုန်းဝယ်သုံးစီပွားရေးလုပ်ပြီးတော့မိတ်ဆွေတို့အကျိုးခံစားခွင့်ပြန်ရမယ်ဆိုရင်ပတ်စံရနိုင်တဲ့မရနိုင်တဲ့နေရာဘယ်နေရာမှာသုံးချင်လဲခင်ဗျအဲဒါမိတ်ဆွေတို့ပြောတာเนาะโอเคဟုတ်ပြီဒါဆိုကျွန်တော်တို့ဒီနေ့ဆက်စပ်မိုးကုမ္ပဏီမှာဆိုရင်ပစ္စည်းအမျိုးအစားစုံလင်စွာလဲထုတ်လုပ်ပေးထားတာဖြစ်ပါတယ်ခင်ဗျာဒါဆိုဒီနေ့မားကတ်တင်းကုမ္ပဏီတွေအများကြီးရှိတဲ့ထဲကနေပြီးတော့ဘာကြောင့်ဆက်စပ်မိုးကုမ္ပဏီကိုရွေးချယ်ရတာလဲသိလားခင်ဗျာအဲရွေးချယ်ရတဲ့အချက်၃ချက်ရှိပါတယ်ရွေးချယ်ရတဲ့နံပါတ်၁ချက်ကဆိုရင်ဒီနေ့ကုမ္ပဏီကိုတည်ထောင်တဲ့ပိုင်ရှင်တွေအရဆိုရင်မားကတ်တင်းအသိပညာနဲ့အတွေ့အကြုံများစွာရှိပြီးတော့ကိုယ်တိုင်စီမံခန့်ခွဲနိုင်တဲ့အရေးရှိနေရှိလို့ပါပဲခင်ဗျာကုမ္ပဏီပိုင်ရှင်က2ဦးရှိပါတယ်။ Okay slide လေးတစ်ချက်လောက်ပါနော်။ကုမ္ပဏီပိုင်ရှင်2ဦးရှိပါတယ်။ပထမ2ဦးရဲ့နာမည်ကတော့ဒေါက်တာစစ်ထရီကီဒက်ချာဝနာလို့ခေါ်ပါတယ်ခင်ဗျ။သူဟာဆိုရင် marketing အသိပညာနဲ့အတွေ့အကြုံများစွာရှိပြီးတော့ကုမ္ပဏီကိုသူကိုယ်တိုင်စီမံခန့်ခွဲနိုင်တဲ့သူတူဖြစ်ပါတယ်။ဆရာဝင်လည်းဖြစ်ပြီးတော့အခုလိုမျိုး network marketing အတွေ့အကြုံဟာဆိုရင်16နှစ်တိတိအောင်မြင်ခဲ့တဲ့အတွေ့အကြုံကိုလည်းရရှိခဲ့တဲ့ကုမ္ပဏီပိုင်ရှင်ဖြစ်ပါတယ်ခင်ဗျ။ဒါဆိုရင်မိတ်ဆွေတို့ကျွန်တော်မေးကြည့်မယ်လုပ်ငန်းတစ်ခုကိုလုပ်တဲ့အခါမှာအတွေ့အကြုံရှိပြီးတော့အဲ့လိုမျိုးပြန်လဲတင်ပြကူညီပေးတဲ့သူနဲ့လက်တွဲပြီးတော့စီးပွားရေးလုပ်ရမှာဆိုမကောင်းဘူးလားမကောင်းဘူးအဲအရန်ကိုကောင်းမွန်တာဖြစ်တယ်နော် okay ဟုတ်ပြီဒါဆိုရင်နောက်ထပ်ဒုတိယကုမ္ပဏီပိုင်ရှင်တူသူ့ရဲ့နာမည်ကတော့ CEO Mr. Novak Niti Lawichin လို့ခေါ်ပါတယ်ခင်ဗျသူဟာဆိုရင်ဒီနေ့ marketing ဘွဲကိုလည်းရရှိထားပြီးတော့စစ်မှန်တဲ့ marketing ရဲ့နည်းမျှဟာနဲ့မိတ်ဆွေတို့အောင်မြင်မှုရလာပြီဆိုရင်လည်းရေရှည်ခိုင်မာတဲ့အောင်မြင်မှုကိုရအောင်လို့စီမံခန့်ခွဲပေးနိုင်တဲ့တူဖြစ်ပါတယ်ခင်ဗျပြီးသွားပြီဆိုရင်အခုလက်ရှိမှာ SNL Successful Leadership Academy သင်တန်းကိုဖွင့်လှစ်ပြီးတော့ဒီနေ့ဘလို့လူမျိုးမဆိုပညာတတ်တဲ့သူရောမတတ်တဲ့သူရောစီးပွားရေးအတွက်ကြောင့်ရှိတဲ့သူရောမရှိတဲ့သူရောတိုင်းရင်းသားဘောင်းဆောင်ကိုအောင်မြင်မှုအမြင့်ဆုံးထိရရှိအောင်လို့ကူညီပေးထားနိုင်ခဲ့တဲ့ CEO တယောက်ပဲဖြစ်ပါတယ်ခင်ဗျ Okay ကုမ္ပဏီပိုင်ရှင်နှစ်ဦးအတွက်လက်ခုပ်တန်လေးတွေထပ်ပြီးတော့ကြားကျင်ပါသေးတယ်ခင်ဗျโอเคဒါဆိုရင်နောက်ထပ်ကျွန်တော်တို့ဒီမှာဆိုရင်ရွေးချယ်ရတဲ့နံပါတ်2ချက်ဒီအချက်ကဆိုရင်လည်းအရန်ကိုမှကောင်းမွန်တယ်ဘာကြောင့်ကောင်းမွန်တာလဲဆိုရင်ကျွန်တော်စီးပွားရေးလုပ်ငန်းတစ်ခုကိုလုပ်တော့မယ်ဆိုရင်ကိုအစအစရလိုက်ပြီးတော့ရင်းနှီးစရာမလို
ကိုယ့်ရဲ့စ조사ခြင်းနဲ့စိတ်ကိုယ့်ရဲ့အောင်မြင်ခြင်းနဲ့စိတ်နဲ့ပေါင်းဆက်ယုံမယ်ဒီအချက်ကဘာကြောင့်လဲဆိုရင်ဒီနေ့ဆက်စမိုးကုံဒီမှာလူဒန်းစားမျိုးသုံးဆွဲနိုင်တယ်ပစ္စည်းအမျိုးအစားစုံလင်စွာရှိတယ်ခင်ဗျဒီနေ့ယုံွယ်ပေါင်းอ่ะဆိုရင်လည်းနိုင်ငံ၈နိုင်ငံမှာယုံွယ်ပေါင်း38ယုံနေရှိတယ်ပစ္စည်းထုတ်လုပ်တဲ့ဘိုင်းနေမိတ်ဆွေလိုက်ပြီးတော့ရင်းနှီးမြှုပ်နှံစရာမလိုဘူးယုံွယ်ဖွင့်လက်တဲ့ဘိုင်းနေလိုက်ပြီးတော့ရင်းနှီးမြှုပ်နှံစရာမလိုဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ပြန်ပြီးတော့စဉ်းစားကြည့်ဆက်စမိုးကုံဒီမှာပစ္စည်းမျိုးစားစုံလင်စွာရှိတယ်လူဒန်းစားမျိုးသုံးဆွဲနိုင်တဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာအောင်မြင်နေတဲ့စီးပွားရေးကဘယ်လိုမျိုးစီးပွားရေးလဲခင်ဗျလူတွေရဲ့ခက်ခဲပြဿနာကိုဖြေရှင်းပေးနိုင်တဲ့စီးပွားရေးလေအောင်မြင်နေတာမဟုတ်လားဒါဆိုဆက်စမိုးကုံဒီမှာဒီနေ့လူတွေအတွက်လိုအပ်တဲ့ကျန်းမာရေးတကူရေးသုံးပစ္စည်းအလှအောင်စုံနေရောပဲပစ္စည်းမျိုးစားပေါင်း80နီးပါးရှိတယ်မိတ်ဆွေတို့ဒီနေ့ပေါင်းဆက်လိုက်ရုံနဲ့အဲ့ဒါမိတ်ဆွေတို့ရဲ့ထုတ်ကုန်ပစ္စည်း brand တွေဖြစ်ပြီခင်ဗျ Okay နောက်ထပ်ဆိုရင်ကျွန်တော်ရုံွယ်ပေါင်းနိုင်ငံ၈နိုင်ငံထိုင်းမြန်မာလာအိုကမ်ဘောဒီးယားဘီယန်နမ်စင်ကာပူမလေးရှားနိုင်ငံ၈နိုင်ငံမှာရုံွယ်ပေါင်း38ယုံတီဖွင့်လှစ်ပေးထားတယ်။မိတ်ဆွေတို့ဒီနေ့ကိုယ့်ရဲ့ပတ်စံရှိလာရင်ကိုယ့်ရဲ့ရွာမှာပဲစိုက်ကြီးဖွင့်လို့ရမယ်ဟုတ်လားခင်ဗျ။အဲ့လိုမျိုးနိုင်ငံတကာမှာ live ဖွင့်လို့ရပါမလား။ဒါပေမဲ့မိတ်ဆွေဒီနေရာမှာပေါင်းဆက်လိုက်ရုံနဲ့မိတ်ဆွေနိုင်ငံတကာနဲ့ရှင်ပြီးတော့စီးပွားရေးသမားတယောက်ဖြစ်ပြီခင်ဗျ။ Okay ဒီမှာဆိုရင်လည်းဆွေးနွေးတိုင်ပင်ရန်အတွက်တည်သက်လှပတဲ့အခန်းလေးတွေလည်းထားရှိပေးထားတာဖြစ်ပါတယ်။ပြီးသွားပြီဆိုရင်ဒီမှာဆိုရင်ဝန်ဆောင်မှုပေးတဲ့စရေးမချောချောလေးတွေလည်းအောက်မှာအစင်းသိရှိတာပဲဖြစ်ပါတယ်ခင်ဗျ Okay ဒါကတော့ရွေးချယ်ရတဲ့နံပါတ်1ချက်ဖြစ်တယ်နောက်ထပ်ရွေးချယ်ရတဲ့နံပါတ်3ချက်ကဆိုရင်တော့Okay ဒီမှာဆိုရင်ကုမ္ပဏီကိုတည်ထောင်တဲ့ပိုင်ရှင်တွေအရဆိုရင်ကိုချင်းတိတ်ခါတရားလဲကောင်းမွန်တယ်ပရာဟိတစိတ်လဲအပြေဝါရှိတယ်ကုမ္ပဏီပိုင်ရှင်တွေဖြစ်ပါတယ်ခင်ဗျဒါဆိုကျွန်တော်မိတ်ဆွေတို့အားလုံးအနေနဲ့ဒီနေ့ကုမ္ပဏီပိုင်ရှင်တွေအရဆိုရင်ကျွန်တော်စီးပွားရေးလက်တွဲပြီးတော့လုပ်တဲ့အခါမှာကိုချင်းတိတ်ခါတရားမကောင်းဘူးပရာဟိတစိတ်မရှိဘူးဆိုရင်ကျွန်တော်ရေရှည်သွားနိုင်ပါမလားဒါပဲဆက်စမိုးကုမ္ပဏီပိုင်ရှင်တွေကိုချင်းတိတ်ခါတရားလဲကောင်းမွန်တယ်ပရာဟိတစိတ်လဲရှိတယ်တရားမျှတမှုလဲရှိတယ်ဒီမှာချိန်ဝင်လေးကိုကြည့်လို့ရတယ်တရားမျှတမှုရှိတယ်ဒီအချက်ကဆိုရင်လဲအရန်နမှာကောင်းမွန်တဲ့အချက်ဖြစ်ပါတယ်ပြီးသွားပြီဆိုရင်ဒီနေ့ဆက်စမိုးကုမ္ပဏီအားဆိုရင်ကျွန်တော်တို့ဒီ TDS လို့ခေါ်တယ် Thai Direct Selling Association လို့ခေါ်တယ် Thai နိုင်ငံဒိုင်းရိုက်ရောင်းချခွင့်အမတ်တစိတ်ကိုလဲရရှိထားတယ်ကုမ္ပဏီတစ်လုံးလဲဖြစ်ပါတယ်ခင်ဗျာကံနေဘွားစီတို့ကိုရေးချင်းတီထိုးပေါ့ပေါ်ဒါလူတိုင်းအတွက်ခွင့်ရေးတစ်ခုနောက်ကနေတဲ့ကဘာတဲ့ခက်ခဲသောဘွားတို့စီအိမ်မက်တွေတကယ်ရောက်ခဲ့ပြီယုံကြည်ချက်သူရည်မှန်ချက်သူမိသားစုတစ်ခုကဘာမြေတစ်ခုက success more success moreดูเพียงแต่มันมีแต่เนื้อโซ่ success more success more need to me so zero my hero everyone can be zero to hero